ကျွန်တော်ပြီးနှစ်လလောက်မှာကျွန်တော်ကိုဗစ်ကနည်းနည်းလေးချိန်နေဖြစ်တော့ကျွန်တော်တော်တော်လေး prepare လုပ်ထားတယ်ပေါ့နော်ကျွန်တော်တခြင်းနေအများကြီးအဲစူးစမ်းပြီးထွက်ဖို့ပြင်ဆင်ထားတယ်အင်္ဂလိပ်တခြင်းနှစ်ပုဒ်ကာဗာဆောင်းပေါ့နော်ကျွန်တော်ကာဗာဆောင်းနဲ့အဲရောပြီးတော့ကျွန်တော်ထွက်ဖို့စဉ်းစားထားပေါ့နော်ကာဗာဆောင်းလေးလေးကျွန်တော်တေချာလေးတွင်းထားတယ်တေချာလေးရိုက်ဖို့ပြင်ဆင်ထားတယ်ပေါ့နော်အဲကာဗာဆောင်းတခြင်းနှစ်ပုဒ်ပြီးကြရင်ရှူရတခြင်းတစ်ပုဒ်ပါပေါ့နော်ကာဗာဆောင်းသုံးပုဒ်ပေါ့ကာဗာဆောင်းသုံးပုဒ်ပြီးကြတော့ကျွန်တော်မြန်မာချင်းကျွန်တော်ကိုပိုင်တချင်းသုံးဖို့ပါပါတယ်လို့အခုမြန်မာချင်းကတော့နှစ်ပုတ်ပြီးသွားပါပြီကျွန်တော်တချင်းကတော့အခုတိတ်မကြိုက်ပါ release လုပ်ပါတော့မယ်အားလုံးပဲစောင့်ကြည့်ကြည့်လို့တိတ်ခေါ်ပါတာကျွန်တော်ဟိုမှန်တကယ်ကျွန်တော် target ထားတာပါဗောနော် cover song ရထုတ်ဖို့ပေါ့နော် cover song ကိုကျွန်တော်အဲရိုက်ဖို့လည်းတော်တော်ပြင်ဆင်ထားခဲ့တယ်တော်တော်လေးစိုးထားတယ်ဒီကြတော့ဟိုတေချာလည်းတီးထားရပါဗောနော်အဲ့တချင်းကတော့ home ပေါ့နော် home ဆိုတော့ Michael Blue လေး Michael Blue လေးစိုးထားပါဗောနော် home တချင်းလေးပါเนาะကျွန်တော်အဲ့တချင်းကိုအဲတေချာကာဝပြန်လဲဆိုပြီးွားပြီရိုက်ဖို့လေလုပ်တဲ့ချိန်မှာကိုဗစ်ကဖြစ်သွားရပါနဲ့ကျွန်တော်အခုအဲဥစားလေးခဏလေးနားထားပါတော့မြန်မာတချင်းဘက်ကိုကျွန်တော်ရဲ့ကိုပိုင်တချင်းအဲနှစ်ပုတ်ကိုအဲထွက်ဖို့တပတ်ကျော်အခုပြင်ဆင်နေပါတယ်ကျွန်내ဟိုတပုတ်ကတော့ Flying to the Moon ဖြစ်ပါတယ် Flying to the Moon ရဲ့နောက်ရှူရတချင်းတပုတ်ကတော့ Long So Can Fan ထုံချိုင်းတချင်းဆိုတာတချင်းဖြစ်ပါတယ်ဟုတ်အဲတချင်း6ပုတ်ပေါ့နော်6ပုတ်ဆိုတော့မြန်မာချင်းက3ပုတ်ဆိုတော့နောက်တပုတ်ကကျောက်ကို3ပုတ်ဆက်ပေါ့နော်ကျွန်내တချင်းအခုထွက်မဲ့တချင်းကတော့အဲကျွန်တော်တို့သူလဲဟိုကိုရံမျိုးနိုင်လေကိုပီကင်ဆိုရက်ဆိုတေးဆရာလေဆရာနောက်ဆုံးတစ်ပုတ်ကတော့ကိုတော်မိုးဆက်ဆရာရတဲ့ပုတ်ပါကျွန်တော်တခါရင်ဟိုကျွန်တော်ရဲ့ဟိုရည်ရွယ်ချက်ကပေါ့နော်ကျွန်တော်တချင်းတွေကိုကျွန်တော်တေချာလေး release လုပ်ချင်တယ်တေချာလေးအကောင်းဆုံးလဲကိုလဲတီးထားတယ်ကိုအကောင်းဆုံးလဲဖန်တီးထားမှလို့ဟိုကျွန်တော်တေချာလေးပြင်ဆင်ထားတယ်ပေါ့နော်ပြီးတော့အဲ့လိုမျိုးထွက်လာခဲ့တဲ့တခါရင် music video နဲ့ခြားပြဖို့လေကျွန်တော်စဉ်းစားတော့ကြမလို့ကျွန်တော်နည်းနည်းလေးကြာတယ်ပေါ့နော်ကိုပီကလည်းဖြစ်တော့ကျွန်တော်နည်းနည်းလေးအဲ့ဒါလေးတော့ကြာရတော့လေကျွန်တော်စောင့်ငယ်ကျွဲပြစ်သက်တွေတောင်းမှမှာလေပြောချင်ပါအခုတိတ်မကြခင်တော့ကျောတချင်းညီမတချင်းကိုပိုင်ချင်းနှစ်ပုတ်ကတော့ထပ်မှာပါအခြေတချင်းနဲ့အခြေတချင်းပါမယ်ပေါ့နော်အခြေတချင်းနေများတယ်ပြီးကြောအခြေချင်းမှာသူကအလွမ်းတချင်းတစ်ပုတ်ပါမယ်လွမ်းတချင်းတစ်ပုတ်ပါမယ်ပြီးကြောအသေးကွက်ချင်းလေးတစ်ပုတ်ပါပါမယ်ဟုတ်ထုံချိုင်းတချင်းဟုတ်ထုံချိုင်းတချင်းဟုတ်နောက်ဆိုကန်ဖန်ဟုတ်ကျွန်တော်တော့ဒီညီမနိုင်ငံလူတွေတော့ဟိုဟိုတချို့လူတော်များတော့ထုံချိုင်းဆိုရင်တော့သိကြပါတယ်ဒါပေမဲ့ဟိုထုံချိုင်း feedback လို့ခေါ်တော့ဗောနော်ယူတဲ့မှာ feedback ဆိုသူတချင်းနေတော်များတော့နာမည်ကြီးရမှာပဲနော်ဟို surprise လို့ပါလို့လည်းရှိအောင် surprise လို့ပါတော့အဲအခုကျွန်တော်အဲ့ surprise တော့မဆိုတော့အခုသူတချင်းနာမည်ကြီးခဲ့တာ long so can fan ဆိုတဲ့တချင်းလေးကျွန်တော် cover လေးပြန်လုပ်ထားပါအဲ့တချင်းလည်းကျွန်တော်တေချာလေးဟိုရိုက်မယ်တေချာလေး release လုပ်မှာပါကျွန်တော်ကတော့ကျွန်တော်စိတ်ထဲမှာတော့ဘယ်လိုလဲဆိုတော့ကျွန်တော်တချင်းမဟုတ်ပါကျွန်တော်အကောင်းဆုံးဒါကျွန်တော်ရဲ့ဟိုနုပညာပေါ့ဗောနော်ကျွန်တော်နုပညာပေါ့ကျွန်တော်တခါကျဓာတ်ပုံတွေရိုက်ဖို့ဆိုတချို့ຢာကျွန်တော်ဟိုပြက်သွားတယ်ဗောနော်ပြက်သွားဆိုတော့လည်းကျွန်တော်ကိုယ့်ကိုပြန်ကြည့်တယ်ငါဟိုဒီထဲမှာ ready တိတ်မဖြစ်သေးဘူးဗောနော်ဖြစ်တဲ့ကျကျွန်တော်အဲ့ရှူတယ်ကျွန်တော်ဖြတ်လိုက်တယ်ဘာလို့ဆိုတော့ကျွန်တော်ကောင်းဆုံးမချပြနိုင်တဲ့အချိန်မှာကျွန်တော်ဓာကြီးကိုကျွန်တော်လက်လို့စပယ်မလုပ်လိုက်ခြင်းအဲကျွန်တော်စိတ်ကတော့ဒါအနုပညာဗောနော်ကျွန်တော်ထားတဲ့ခံစားချက်ပေါ့ကျွန်တော်အားကြောင့်မလို့ဒီ cover song ဆိုလည်းကျွန်တော်အခုဆို home ပြီးွားပြီဗောနော် home ဆိုတဲ့ cover song လေးပြီးွားပြီကျော်တေချာရိုက်ဖို့အတွက်လည်းဟိုပြင်ဆင်ထားတယ်ပြီးတော့ကျွန်တော်ဘလူတွေရိုက်မယ်ဆိုတော့ကျွန်တော် target ရှိပြီသားပေါ့နော်အဲ့ဒီအတွက်ကျွန်တော်ရိုက်ဖို့အတွက်ကျွန်တော်တချို့အရာလေးကျွန်တော်နည်းနည်းလေးလိုသေးရပါတယ် covid ကာလလည်းဖြစ်တဲ့ကြောင့်မဟုတ်ကျွန်တော်အဲ့ဒါလေးကျွန်တော်ခဏနားထားလိုက်တယ်ပေါ့နော်အဲ့ဒါကျွန်တော်ရဲ့ target တွေတိတ်မဝင်တဲ့အတွက်ကျွန်တော်ခဏနားထားလိုက်တာပြီးကြရင်တော့ဒီချင်းနဲ့ကျွန်တော်တေချာ release လုပ်မှာဆိုတော့အဲ့ဟိုအဓိကအဲ့ yoda တချင်းတို့ပါလို့ဆိုလေဟိုဒါရသူတို့ essence တွေဆိုပို့ပြီးစိုးတာပေါ့နော်ဒီ yoda essence တွေဆိုအဲ့ဒါလေးလည်းကျွန်တော်တေချာလေးဟိုပေချာဒီယိုတရားစာပူနားလေတကြွန်းနဲ့ဟိုသူတွေနဲ့ကျွန်တော်တေချာလေးတိုင်ပြီးတော့စုမှာပါဟုတ်ပေချာတော့ဟုတ်ပေချာတော့တည်တယ်ဘာလို့ဆိုကျွန်တော်ငယ်ရတယ်ဟို feedback ဆိုအဲထုံချိုင်းဆိုကျွန်တော်ငယ်ငယ်တည်းပါဘောနော်ဘာလို့ဆိုအမိုးကအရင်တော့ငယ်ငယ်တော့သူကနိုင်ငံခြား master သွားယူတာဆိုတော့သူကတစ်ချိန်လုံးဟိုကျွန်တော်ငယ်ငယ်လေးတည်းကနေပြီးတော့ဟိုသူသွားယူခြင်းနဲ့ကျွန်တော်ကဟိုဘယ်လိုပြောရမလဲကျွန်တော်ငယ်ငယ်လေးနှစ်နှစ်လောက်ဆိုတော့သူအဲ့မှာဟိုနည်းနည်းတော့ဆိုတော့သူကယူရာနေပြန်လာအဲ့တချင်းတော့အမြင်ရဖွယ်ယူရာချင်းတုံချမ်းချင်းနေရဖွယ်အာကျွန်တော်အဲ့မှာအမြင်နဲ့အဲ့လိုမငငယ်လေးတည်းနဲ့တုံချမ်းတစ်ချင်းနဲ့အမြင်ရဆွဲပြီးတော့သူ့ရဲ့အဲ့လိုမျိုးဘယ်လိုလဲတချင်းအသွားလာရဥစားရဆိုရဲတိုက်ပြီးအကုန်လုံးအရန်သဘောကြပါနော် feedback ဆိုတုံချမ်းဆိုတော့အရန်သဘောကြသူပါချင်းဖြစ်ကျွန်တော်အခုချိန်ကြီးလဲနားထောင်နေတယ်သူကဟိုးအရန်တချင်းနေတခါကျရင်တချင်းအခွေတော့ထက်သွားတဲ့အထိကျွန်တော်နားထောင်တာပေါ့နော်ကျွန်တော်အရန်ဟိုသူ့အရန်သဘောကြတုံချမ်းအဲ့အားကြောင့်လေနည်းနည်းလေးအခက်ခဲရှိပေမဲ့လည်းကျွန်တော်အကောင်းဆုံးတော့တည်ဆူပါပါ။ဒါပေမဲ့ဆိုကျွန်တော် cover song ဆိုရဲကျွန်တော် original set တော့ပိုတော့မကောင်းနိုင်ပေမဲ့ကျွန်တော်တို့ကိုယ့်ရာနေကိုကိုယ် type နဲ့ကိုယ့်အကိုတော့အကောင်းဆုံးပြင်ဆင်ပြီးတော့ဆိုပြပါပါ။နားလည်းတော့ကျွန်တော်အရင်ကြီးတော့ time လို့ကျွန်တော်မကျွမ်းပဲဒါပေမဲ့ကျွန်တော်အဲ့တစ်ချိန်တန်ကျော်ဟိုးငငယ်လေးရနေပေါ့နားထောင်တာဆိုတော့ဆိုလဲဆိုပြတယ်။ဆိုလဲဆိုပြတယ်။ဒါကြောင့် fan တွေလည်းကျော်တခါကျဆိုပြရအောင်တစ်ချိန်ကြိုက်တယ်ပြကြတယ်အဲ့
အိမ်ကလူလည်းလိုက်ဆိုပြပါတော့နော်တိတ်တော့သူတွေကတော့တိတ်တော့မသိဘူးကိုကသာသိတယ်ဒါမှလည်းကျောင်းရဲရှိရချက်ကအဓိကကိုကအမှုပညာချပြအောင်လို့လေဟိုလက်ခံနေလို့ရှိလို့လက်မခံနေလို့တော့ဒါဘယ်နေရာမှာဖြစ်ဖြစ်ရှိမှာပဲဆိုအဓိကတော့ကိုအကောင်းဆုံးလုပ်နေပေချာအဲ့ဒါကျွန်တော်တက်ကတော့ဘာပဲဖြစ်ဖြစ်ကျွန်တော်အကောင်းဆုံးချပြဖို့ပဲကျွန်တော်တို့ကအရေးကြီးတယ်အကောင်းဆုံးလုပ်နေဖို့အရေးကြီးပါเนาะကျွန်တော်တို့အဲ့လိုမျိုးတိတ်တော့အားလျှော့ရတယ်မဟုတ်ကျွန်တော်တိတ်တော့မပါဘူးစိတ်တကျတယ်ဆိုတော့ရန်ကြီးတော့မရှိဘူးเนาะမရှိဆိုတော့ဒါကျွန်တော်အနေမြင်နေပါเนาะကျွန်တော်အမြင်နဲ့ကျွန်တော်အနေနဲ့ပြောလို့ဟိုဒီကိုဗစ်ဆိုတာလည်းကျွန်တော်တို့ဘယ်သူမှမျှော်လင့်ထားမှာလည်းမဟုတ်ဘူးကျွန်တော်လည်းဟို season 4ဝင်ပြန်လိုက်တယ်ပါသွားတယ်ဆီမှာ perform လုပ်ခွင့်ရတယ် entertain လုပ်ခွင့်ရတယ်ပြီးတော့ကျွန်တော်တို့တံခွဲကလာပြီးသွားတယ်ကျွန်တော်တို့တောင်းလျှောက်ဆိုခွင့်ရတဲ့အချိန်2လ3လလောက်အတွင်းမှာအဲကျွန်တော်တို့အကောင်းဆုံးဆိုခွင့်ရတယ်ပြီးကြောက်ဒီကာလရဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့ဘယ်သူမှမျှော်လင့်ထားမှာမဟုတ်ဘူးနော်ကျွန်တော်တို့မောင်နှမ17ယောက်လုံးနဲ့ဘယ်သူမှတော့မျှော်လင့်ထားမှာလို့မထင်ဘူးဒါပေမဲ့ဖြစ်လာတဲ့ဥစ္စာကိုကျွန်တော်တို့အားလုံးကဟိုစဉ်းစားခံပြီးတော့အကုန်လုံးလုပ်ရမှာပဲလေဒါကလည်းတကဘာလုံးဖြစ်နေတဲ့ကိစ္စဆိုတော့ကျွန်တော်တို့မိထိတာလည်းမဟုတ်ဘူးအခုဆိုလည်းပို့ပြီးတော့စီးပွားရေးအချိန်တွေကဟိုတချို့တွေဆိုဟိုချက်သိမ်းလိုက်ရတဲ့အချိန်တွေထိအောင်ရှိရလို့အများကြီးရှိအောင်ဒါပေမဲ့ကျွန်တော်တို့တွေဟိုကိုရှိတဲ့နေရာလေးမှာကိုအကောင်းဆုံးဖြောပြခွင့်ရခဲ့တယ်ပြိပတ်တွေနဲ့အကောင်းဆုံးပြီးဆိုခွင့်ရခဲ့တဲ့အချိန်လေးပဲကျွန်တော်တို့ဝမ်းသာနေပါပြီ။ဘာဖြစ်ကျွန်တော်တို့ဒီအမှုပြလုပ်ငန်းကလည်းဟိုကျွန်တော်တို့လည်းရက်တန်သွားမှာမဟုတ်ဘူးဗျ။ရက်တန်သွားမှာတော့ကိုကဆက်လုပ်နေပဲရေးချီတာကိုအကောင်းဆုံးဘာချပြမလဲ။ကိုအကောင်းဆုံးဘာလုပ်ပြမလဲ။ဒါကျွန်တော်မှရှိရဲ့ဥစ္စာဆိုကျွန်တော်ကဟိုကိုအကောင်းဆုံးနေကိုငါအကောင်းဆုံးလုပ်သွားမယ်။ဒါပဲဟိုအရင်စိတ်သက်ကြတော့စိတ်ညစ်တာတော့မရှိဘူးနော်။တခါကြလည်းအဲ့လိုမျိုးဟိုစိတ် feeling တခုရှိရာဆိုကျွန်တော်တို့ကနည်းနည်းလေးဟိုစီပွားရေးပေါ့နော်ဘတ်ဂျက်အခြေအနေကဒါပါပဲကျွန်တော်ဒါတွေအားလုံးကလည်းအကုန်လုံးခံစားနေရအောင်နော်ကျွန်တော်ဒီကဘာမှာရှိရလို့အကုန်လုံးလည်းဒီတိုင်းပဲဖြစ်နေပါအောင်တို့စီပွားရေးအခြေအနေလေးပါဒါပါပဲကျွန်တော်အရင်ကတော့အခက်ခဲတော့သိမရှိဘူးအကောင်းဆုံးဟိုစိတ်ကိုထားပြီးပဲအကောင်းဆုံးဒီအရာကိုကြော်ဖြတ်နေပါတယ်ဟုတ်